กเช็ดตัวยีอะคูอะจารอแซนเยดิสอดทาเรดิแบเต้ไอ้นี่กูยีทวินตู้ลุปีวาบาบีไอ้สวยรออะแท้วินจิเมเนาะไลค์แกเนาะดีใช่เนาะเฮ้เฮ้พอมายีชู่ในกองนี้ติอย่างปุ๊ดูแลเกอะคูอะรออะกองลงเนาะยีทวินเนาะกองลงเนาะปีดอปีปีดอแมโอ้ยเฮ้คุยห่าวเลยทำไมวะบลาปีห่าเลยยีทวินตลอดแน่เลยอันแน่จิเป้ถ้าเยตวินตู้ปิวาไปเยแช่ย่าတော့มั้ยဆိုတော့ဒီမှာအေးဓာတ်တွေย่าတော့มั้ยဒီမှာအပင်တွေစိုက်လို့ရပြီဗောနော်စိုက်ကြဟဲ့เยချိုးနေရလားဟဲ့เยချိုးနေကောင်းလေးတယောက်ဟဲ့ဖြူလိုက်တာဖြူဆုတ်လိုက်တာမင်းဟာပါစေးဘာလုပ်နေတာလဲဗီဒီယိုရိုက်နေရလားဗီဒီယိုရိုက်နေတာလဲဘာဖြစ်လို့လဲရိုက်ဒီရိုက်ဒီဆိုင်ရိုက်လေဒီဆိုင်ရိုက်အာဒီဆိုင်ရိုက်เยချိုးနေတာเยရကြည့်ရနော်ဟိုပြတ်ကြည့်ကောင်းလားကောင်းတယ်ကြီးရအေးလားเยแช่ပဲเนาะเยแช่ถั่วနေပြီဒီမှာเยလာချိုးရလားတပါဝလားဟမ်เยချိုးနေရောเยကဘယ်လိုလဲအေးလားပူလားအင်တာဗျူးလောက်နေเยကအေးလားပူလားเยအေးတယ်ဟိုထဲထွက်လာဟိုထဲတော့လားဖဲထဲရလဲเยတွင်းထဲရလားဟဲ့เยချိုးနေပစိုးလည်းမစိုးနေဘူးတိုက်မစိုးနေဘူးเนาะအခုမှချိုးတာလေအခုမှချိုးရလားဟိုအသားဖြူရင်เนาะအသားရမ်းဖြူတာပဲဘာတွေတောင်းတာလဲမှုရေးလိုက်တာဘာစပြတောင်းတာလဲပြောပြောအိုမာပြပါလေပြပြအောင်ပါစပြတော့လဲအိုမာဟမ်မစတာဝဟမ်မစတာဝစပြတော့လဲပြကြည့်ချာပုတ်ညချာပုတ်ညီတော်နဲ့ဟာနာပြောပါအောင်ပြောပါအောင်အင်တာဗျူးလိုက်အောင်မယ်အဲ့ဒီဒီဒီမမမစတာဝဖဲဘာကိုရိုက်နေလဲဘာကိုရှုပ်ရိုက်နေလဲဒီမှာသူရေချိုးလာသူလည်းရှက်တော့ပေါ့ကောင်းကောင်းရေမချိုးရတဲ့ဟာကိုငါ့ကိုပြောပြပါအောင်ဒီဒီဒီစပြချိုးလိုက်လို့ကြိုက်နေလားကြိုက်စပြချိုးလို့ကြိုက်နေဖြစ်မယ်နော်ကြိုက်တယ်လောက်ကြည့်လိုက်ပါလားဒီလိုလောက်ကြည့်လိုက်ပါလားလောက်လေးတကွက်လောက်ဝါကန်ကြည့်လို့ရလားစစ်ပတ်စစ်ပတ်က၄ပတ်ပဲတို့ရင်တပတ်ကပဲပြောင်းနေတယ်တပတ်ကစားများဝါအာရှယ်ပဲเนาะအကြီးပဲเนาะအကြီးပဲเนาะမဟုတ်လေအခုကအကောင့်မေးတာစက်ပြာသုံးလို့ကြိတ်နေလားစက်ပြာကောင်းလို့ခန္ဓာကိုယ်စစ်ပတ်ထွက်လာလားစက်ပြာသုံးလို့အသားဖြူနေတာဩစက်ပြာသုံးလို့အသားဖြူတာတော့ဝါဘလို့ဒီတိဆက်ပြတောင်းပြီးတော့ဘလို့ခန်းစားရလားဒီညော့ချောလေးနော်ညော့ပိပိပိကန်ချိပိကန်ချိအူးညော့နေလောင်တာလေနေလောင်တာတက်တာနေလောင်လေဆိုတာကဟိုအသားရောင်နှမျိုးဖြစ်တာလက်တူအဲ့ဟုတ်တယ်လက်ပြက်ပဲလက်ပြက်ပဲဝတ်တာလက်ပြက်ပဲဝတ်တော့ဒီမှာဆက်ပြလေးတုံးဆိုနေလောင်တာဒီတိချပုတ်ရတယ်ပေါ့နော်ဖြူဆုတ်လိုက်တာအေးဆက်ပြလေးကိုတုံးပြီးွားတာဘလို့ခန်းစားရလဲပြောပါဦးတစ်ခါတုံးမှလည်းဘလို့ဖြစ်လဲတစ်ခါတုံးလိုက်တာနဲဒီကောင်နူးနူးဤလေဖြစ်သွားအသားကြီးတို့တိချပုတ်မှရမယ်တိချပုတ်တိချပုတ်ဆိုကြီးတယ်ပေါ့နော်ကြီးတယ်လားကြီးတယ်မဟုတ်ဘူးလေအသားလည်းအဓိကအသားလည်းစိတ်ဝင်တော့ဒီလို message ပုံစံမျိုးလုပ်ပေးရတယ်ဒီလိုမျိုးတိချတိချချိုးပေါ့နော်ဟိုကြားတိချကြားတွေဖြူလားပုတ်လားဟိုကြားတိချကြားတွေပုတ်လားဒါလိမီးနေရတယ်ဘာပြောနေလို့လဲဟိုကြားတိချမှားလားမမှားဘူးလေဟိုကြားတိချပြောမှားလားဒီမှာဖြူခြင်းနဲ့နေရာပုတ်အကုန်ဖြူတယ်ပြောအဲ့လိုလေးပြောတယ်ဟဲ့ဟိုကြားတီကြားဆိုဟဲ့ဘာဘာဖြစ်တာလဲဖြူခြင်းနဲ့နေပုတ်အကုန်ဖြူလဲပြီးတော့အဲ့လိုမေးရလဲကောင်းနို့ကောင်းတယ်နော်နို့နဲ့ကောင်းတယ်နော်နံပါတ်ဘာဆက်ပြလဲမစတာဝိုင်းမစတာဝိုင်းလားမစတာဆိတ်မစိုးနဲ့ဒီမှာမမလည်းတောင်းတယ်ဒီမှာအပြစ်ပါတယ်ညီမအိမ်ပါညာဆိတ်မစိုးနဲ့ဆိတ်မစိုးနဲ့ဒီမှာပါတယ်မစတာဝိုင်းအသားဖြူဆက်ပြ तू ကကြတော့အရန်တောင်းလို့ကောင်းတယ်တတောင်းကဘယ်လောက်9000နဲ့900 9000အရန်ကောင်းတာလက်ပြဝတ်တဲ့လူတွေလေအခုနေပူရလက်ပြတ်ဝတ်တဲ့လူရယ်ဆိုရင်ဒါနေစားထားတဲ့အသားရည်ဆိုရင်လည်းတိတိတတာအော်တက်တာစေတယ်ဂျီလို့ကိုလည်းလုံးဝစင်တဲ့အထိကိုသူကဒါတက်စင်ပေးတယ်အရန်ကောင်းတော့ပြောလိုက်အောင်အသားရည်အသားရည်ကြီးရှဲတက်အရန်ကောင်းတယ်လုံးပြန်တဲ့နူးဤခုံစပြန်တို့တိပေါဖြုံပေါဖြုံတာပေါ်ပါကရက်ပါပါဟုတ်ပဲဖြုံတဲ့ငိုးရှိတဲ့ logical တွေပဲတောင်းဆိုင်ခုညီကလေးဖြုံကလေးပေါတော့အခုရေခွက်ကရှဲပဲနော်အားရပါရဆိုတော့မိုးချုပ်နေဗီဒီယိုလေးပြန်မယ်ဒါကလေမှာချမဲ့သူလည်းအကောင်လုံး Master White Page မှာအာဗီဒီယိုရအပေါ်မှာပိတ်တဲ့ link ကိုတက်တက်ထားရှိပါတယ်အဲ့ချိန်မှာအခုဝင်ဝယ်လို့ရပါတယ်လို့ပြောပြတာပါသူကလည်းဒီလိုဒီဟာပဲချိုးရနော်ကုံသွားပြတတော်ကောင်ကြီးပေးလိုက်မယ်လေကုံတော့မယ်သူပေးလိုက်မယ်လေယူမယ်ထားခဲ့ပေးယူမယ်အော်အဲ့မယူဘူးထင်တော့ရောက်ဟိုဘက်အိမ်တက်လာရမယ်အော်ဟိုဘက်အိမ်မှာဟုတ်ပါထိုင်းရည်လားဘီယာလားမသိတောက်တော့တခွက်လောက်နော်တောက်တော့ตั้งเหมือนเลยนะตั้งเหมือนเลยล่ะแกเนาะ